အားလုံးပဲမင်္ဂလာပါရှင်ခုပတ်ပြပေးမယ့်စာအုပ်ကလေးကတော့ဆီယာမစိတ်ပညာရေးရည်သားထားတဲ့ရာဇဓာတုကလျာဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်နားဆင်ပေးကြပါအောင်ရှင်ရာဇဓာတုကလျာအခန်း1လာချင်းကောင်းသောသမီးတော်ဟန္တာဝရီနေပြီးတော့တရက်လုံးလှုပ်လှုပ်ရှားရှားစီစီကားကားဖြစ်နေသည်အာယုံဥမစာ၍နေပြီးတော့သူနေပြီးတော့သားများသည်မဟာစီတီတော်ဘက်စီတို့ဦးတီကတောင်းနေကြ၏သူတို့သည်စောင်းချမ်းကာလအေးတက်ကိုပင်မမှုကြတက်တက်ကြွကြွရှိလာသည်လှည့်ရင်ကြော့ကိုစီးသူစီးကြ၍ခြေလျင်လျှောက်သူတို့ကလည်းလျှောက်ကြသည်ထို့ကြောင့်ပင်မဟာစီတီတော်တို့တွားရလန်းတလျှောက်လူတန်းသူတန်းလှဲတဲ့များဖြင့်ဆူညံနေတော့သည်ကောင်းမှုတော်မဟာစီရီတရားမြေပင်ကားကုံကျင်းခြိုင်ဝမ်းမရှိညီညာပြန့်ပြူ၏ဒီလိုဖြစ်အောင်လဲတော်အုပ်တို့ကိုခုတ်ထွင်ရှင်းလျာသည်မြေမိုးမညီမညွတ်သည်များကိုဖို့ရသည်တီတာဝင်ကိုစီရင်ကြည့်ကြက်သူများကဖညာလောဖညာတလဖညာပယံဖညာကျန်းတော်တိရိဇေယနောယထတိရိဇေယကျော်ထင်နေမျိုးကျော်ထင်နှင့်နန္နာကျော်ထင်ဒီအမတ်ကြီးရှေ့ရောက်တို့ဖြစ်သည်မြေအပြင်ညီညွတ်၍ပြီးလျင်ကောက်မှုတော်နောက်တွင်ယာယီပြတ်သက်နန်းဆောင်တိဆောက်ပြီးစင်ဖြူရှင်မင်းတရားကြီးဆံမြန်းကအနီးကပ်ကုတ်ကဲတော်မူသည်ကောက်မှုတော်ဝင်းကျင်တွင်ပရောက်နေသောစိမ့်ညှို့အုံဆိုင်နေသည့်တစ်ပင်ရဲအောင်များ၌ရင်ရထားများလှဲများစိုက်ထားသည်အရသာချို့မှသူတို့လဲများစိုက်ထားရာတိရိတ်ညိုအောက်တွင်ဝိုင်းဖွဲ့ထိုင်နေကြ၏သူတို့သည်မဟာစေတီတော်ဒါယကာစင်ဖြူရှင်များဘွဲ့ခန့်ဘယင်းနောင်မင်းတရားကြီးဖုံးမိနေလားတောက်ပါပုံနိုင်ငံတော်ကိုတိုးတက်စေခဲ့ပုံမင်းကြီး၏ကုသိုလ်တော်များသာသနာပြုလုပ်ငန်းများအကြောင်းကိုသူထံကအလူရက်ပြောနေကြသည်အချို့လည်းမဟာစေတီတော်ကြီးကိုကြည်ညိုရင်းလက်ပတ်သွာလာနေကြသည်မှာပြားအုံကိုဒုံးနေထိုးသည်နဲ့ပရဝုံတစ်ခုလုံးလှုပ်လှုပ်ရွရွဖြစ်နေသည်သူတို့အားလုံးမကြခဏဆိုသလိုပင်ဇေဒီတော်ရှိရှိမင်္ဂလာမန္တတော်စီတို့လှမ်း၍လှမ်း၍ကြည်ကြသည်ထိုနေ့ကတက္ကရာ921ခုနရောလာဇန်14ရက်တနင်္ဂနွေနေ့မဟာဇေဒီတော်တွင်ဌာပနာယံဓာတ်တော်များကိုမင်းညီမင်းသားမင်းဆွေဆိုးမျိုးမှုတော်မတ်တော်အပေါင်းကြက်မက်၍ရွှေနန်းတော်မှသည်ကောင်းမှုတော်သို့ပို့ဆောင်တော်နေကြီးပင်ကြီးဇေဒီတော်တိဆောက်ရေးတာဝန်ခံမြမမှုမတ်ကြီး၄ပါးနှင့်မုံမှုမတ်ကြီး၄ပါးတို့သည်အထူးတလဲလုံများနေကြသည်ဌာနပနာတိုင်းအတွက်စီမံသူတို့ကစီမံနေကြသည်ဓာတ်တော်ပူဇော်ခံရာမင်္ဂလာမန္တတော်တွင်ဝယ်ကြီးကြက်သူတို့ကကြီးကြက်နေကြ၏တိဆောက်ရေးဖွဲ့ဝင်များမှဖြက်လက်တွက်လက်လာသည်တကြွဟန်အာရကျေနပ်ဟန်များကိုသူတို့ဤမျက်နှာပင်ပေါ်ဝဲတွေ့နေရသည်ဒီလိုအာကျိုးမန္တစိတ်စေတနာထက်ရသည့်အကြောင်းကလည်းရှိပေသည်မင်းတရားကြီးသည်ဇေရီတော်တိဆောက်ရာ၌မင်းအာနာကိုစိုးစင်းမျှမတုံအာရမစေခိုင်းခြင်းအလင်းမရှိတိဆောက်ရေးဖွဲ့ဝင်များအားထိုက်တင်သောငွေကြေးနှင့်စားနပ်ရိက္ခာများကိုအလုံးအလောက်ပေး၏မင်းကြီးသည်ကိုယ်တိုင်လုံအားကိုပင်ကုသိုလ်အဖြစ်ထဲ့ဝင်ခဲ့သေးသည်မဟုတ်ပါလားမကြမီပင်အဆောင်စစ်တီတို့၏အသိပေးနှူးဆော်သံများကိုကြားရသည်ပရိသတ်များသည်မင်္ဂလာမန္တတို့ဥတီနေသည့်လမ်းဘေးဝဲရာရှိရာဇမတ်များနောက်တွင်အသီးသီးနေရာယူလိုက်ကြသည်စစောကလူတန်သူတန်တို့ဖြင့်ဆူညံလှုပ်ရှားနေသောပရဝုံသည်ခဏချင်းပင်တိတ်ဆိတ်ငြိမ်သက်သွားတော့သည်မင်းညီမင်းသားများသည်မြတ်ဖျား၏ဓာတ်တော်မူတော်များကိုအခမ်းအနားဖြင့်ပင်ဆောင်လာကြပြီဖြစ်သည်မင်္ဂလာမန္တတော်တွင်မှစီပြောခရာဒုံမင်းစသောမင်္ဂလာတူရိယာများ၏တိမှုတ်တမ်းမှငြိမ်ချောင်းတရားစွာထွက်ပေါ်လာ၏မင်းတရားကြီးနှင့်တကွမိမိပြာကိုလုတ်တော်များမင်းဆွေစုမျိုးများမူးမတ်များဆုံဆုံညီညီရောက်ရှိလာကြပြီဖြစ်၍ပူဇော်ပွဲကိုခမ်းနားစွာစတင်ကျင်းပသည်
ထတော်မူရောရို့ကိုအာယုံပြုရှိခိုးဥတင်တမ်းများမှာဘဝတ်တို့ပင်တိုင်လေသည်ဒီချိန်မှာပင်ထုံဆိုင်လာတော်မြင်ခွာတံကိုကြားလိုက်ရ၏ပရဝုံတွင်ရှိအတမ်းများရုတ်တရက်တိတ်ဆိတ်သွားပြီးအာလုံးသောပရိသတ်များသည်အတန်လာရစီတို့လမ်းမြော်ကြည့်လိုက်ကြသည်မင်းလူလင်တအူခနာကိုတောင့်တင်းပြုမြစ်တော်မင်းလူလင်သူသည် ထထော်မူရောများပူဇော်ခံရမင်္ဂလာမန္တတော်စီတို့ဦးတည်လျက်သူ့မြင်းကိုနှင်လာသည်အနီးသို့ရောက်သောအခါမြင်းဆက်ကိုတက်ပြီးလွှားကနေဆင်လိုက်သည်တောင်ဝင်ကြစစ်တီတအူးကသူ့အတွက်ရှေးမှလမ်းရှင်းပေးသည်မင်းလူလင်သည်မင်္ဂလာမန္တစီတို့ခတ်တွတ်လမ်းလာသည်သူမျက်နာမှာကြည်နူးဝမ်းမြောက်မှုတို့ဖြင့်ရှင်ပြုံးနေ၏မင်းလူလင်သည် မင်းတရားကြီး၏ရှေးမောက်တွင်ဝတ်စင်းကအာရဝန္တာတင်လျှောက်လိုက်သည်ဖုံးတော်ကြီးမြတ်သောအရှင်ဖျားရှားစတေဝီရှင်မိဖျားတွင်တမိတော်လေးတပါးဖွားမြင်ကြောင်းတန်တော်ဦးတင်အပ်ပါသည်ဖျားမင်းတရားကြီး၏ရင်ထဲတွင်ကျင်းနှံ့မှုနှစ်သက်မှုဝမ်းမြောက်ကြည်နူးမှုတို့ကိုတပြိုင်နက်တည်းခံစားလိုက်ရသည်ဒီခံစားမှုတို့သည်တမဟုတ်ချင်းပင် ခန္ဓာကိုယ်တစ်ခုလုံးစီသို့ပြန့်နှံ့သွားတော့သည်မင်းတရားကြီး၏တကူလုံးဝမ်းမြောက်ကြည်နူးမှုတို့ဖြင့်လှုပ်ရှားနေ၏မင်းကြီး၏အတံပင်ဝမ်းသာလွန်းသဖြင့်တုန်ခါနေသည်တမိတော်လေးရာဇဓာတုကလျာဟုတ်တယ်ရာဇဓာတုကလျာပဲပေါ့မြတ်ဖရာ၏ဓာတ်တော်ပူဇော်ပွဲနေတွင်ဖွားမြင်လာသောတမိတော်လေး၏အမည်နာမပင်တိထို့အမည်သည် မင်းတရားကြီး၏နှုတ်မှရုတ်တရက်ထွက်ပေါ်လာလေသည်ထိုနောက်ပြန့်နှံ့သွားလေသည်ထိုနောက်ကြောကြားသွားလေသည်ရာဇဓာတုကလျာရာဇဓာတုကလျာတမိတော်လေးရာဇဓာတုကလျာဟူသောအမည်သည်မင်းမူရမြား၏နှုတ်ပြားမှတဆင့်ပရိသတ်များစီသို့ပြန့်နှံ့သွားတော့သည်မဟာစေတီတော်တွင်ဓာတ်တော်မူရောများသာထာပနာသည်မဟုတ်အဘိဓမ္မာကျမ်းဦး တုတ်ကျန်ဦးဝီနီကျန်ဦးတို့ကိုလည်းရွှေပေငွေပေရင်ရေးရွှေရွှေစာတောင်းငွေစာတောင်းနှင့်တကွာထဲ၍ထားပနာတော်မူသည်ပြီးတော့ဘဝရှင်ဘုရင်တော်မင်းတရားကြီး၏ရုပ်ထုတော်ခမီးတော်ဖရာရုပ်ထုတော်မေတော်ဖရာရုပ်ထုတော်အတူလာတိရီမဟာဒေဝီရှင်မိဖရာကြီးတခင်ကြီးရုပ်ထုတော်တမီးတော်အင်းဝမိဖရာရုပ်ထုတော်မြေးတော် နတ်ရှင်မေတော်ရုတ်ထုတော်တားတော်မဟာဥပယာစာ50ဒါယကနန္ဒဘယင်ရုတ်ထုတော်မြေးတော်မင်းကြီးစွာရုတ်ထုတော်ရာဇဒေဝီရှင်မိဖရာရုတ်ထုတော်ဆန္ဒဒေဝီရှင်မိဖရာရုတ်ထုတော်တမီးတော်မင်းခင်စောရုတ်ထုတော်များကိုရွှေစင်ဖြင့်တွင်ပြီးဖရာကိုတစောင်းတိုင်းကင်ကာပူဇော်နေဟန်ထဲ့သွင်းထားပနာပြန်သည်ထိုမှတပါးလဲ အိမ်နှိမ်နွေမြင်သောတားတော်တမီးတော်ရုတ်ထုတော်များညီတော်သရိုးဓမ္မရာဇာရုတ်ထုတော်နှင့်မိဖုရားရုတ်ထုတော်တမီးတော်နှစ်ပါးရုတ်ထုတော်ညီတော်မင်းကောင်းနှင့်တားတော်နှစ်ပါးတမီးတော်သုံးပါးရုတ်ထုတော်များညီတော်သရိုးမင်းစောရုတ်ထုတော်တနားတော်မူသောမူကြီးမတ်ကြီးတို့၏ရုတ်ထုတော်များကိုလည်းတစောင်းတိုင်းကံ၍ရှိခိုးဟန်နေဖြင့်တုံးလောက်က ထဲ့သွင်းတော်မူသည်ကောင်းမှုတော်မဟာစေတီ၏ရှေ့တွင်တာယာစွာသောဥယင်ပြုလုပ်တော်မူသည်ထိုဥယင်၏အမိကတာဝရိန်သာအခန်းနှင့်တပင်နိုင်မြန်နန်းကဒါရုကလျာတကရေ926ခုတရင်ကျ53ရက်ဖြစ်သည်ရာသီဥတုမှာခါတိုင်းနေ့မတူဒီနေ့နနက်မိုးတောက်အာယုံကျင်းချိန်မှစ၍ ဟန္တာဝရီနေပြီတော်၏အထက်ကောင်းငင်ရံတွင်မိုးသားမိုးရိပ်များတလေးလေးတက်လာသည်မဲမောင်နေသောတိမ်တိုက်များကြောင့်နေပြီတော်တရက်လုံးအုံမိုင်းနေသည်ပဝင်းကျင်တခွင်ကိုကြည့်လိုက်တိုင်းမှုန်ရီညိုမဲ့ပြုံမကဲသို့ညိုလဲ့ငယ်မောင်နေသည်ဖြင့်လွမ်းဆွကြေကွဲဖွေရသာဖြစ်နေတော်သည်ဒီလိုအခြေအနေမျိုးတွင်မြေပြင်သည်တိတ်ငနဲလှုပ်ကားသွား၏ထို့နောက်ဆက်၍ဆက်၍လှုပ်ကားသည် တော်လဲတံများလဲထွက်ပေါ်လာသည်အကျဉ်ချင်းခါခါလှုပ်သည့်ငလျင်တံကြောင့်အစာအုံကြီးများပြိုကျတံတို့သည်
ဟနာရီတမျိုးလုံးကိုလွှမ်းသွားတော့သည်ဖျားပထိုးစေရီတစောင်းများပြိုပြတ်ကုန်သည်ထိုထဲတွင်ဘုရင်နောင်မင်းတရားကြီး၏ကုသိုလ်တော်မဟာစေရီလည်းပါဝင်ခဲ့သည်မော်ရောရှင်စေရီသည်ခါလောင်ပုံနှစ်ချမ်းခွဲ၍ပြိုကျပျက်စီးခဲ့ရသည်အပြင်လောကတွင်ငရဲပွက်တီတို့ဆူညံနေတော်လေ ရှားသာဒေဝီရှင်မီဗျာ၏ဆောင်းတော်ရဲရင်ကအကြလျင်ပင်ကြာမကြတိတ်ဆိတ်နေတတ်နေ၏အပြူရောအထင်းတော်ရံရွေတော်များ၏အတန်များကိုပင်မကြရသူတို့၏လှုပ်ရှားမှုကိုလည်းမမြင်ရပေဖာကြောင့်ပါလိမ့်ရှားသာဒေဝီရှင်မီဗျာသည်ဆက်ရာထက်တွင်လျောင်းတော်မူရင်းဝေဒနာကိုခံစားနေရရှာသည်ထို့ကြောင့်ချွေရန်တင်ပြများသည်စကားကိုအကြေကြေမပြောကြ တို့တညင်သာစွာပြောကြသည်အတန်မီအောင်လှုပ်ရှားခြင်းမပြုကြရာသာဒေဝီရှင်မီဗျာ၏ရောဂါဝေဒနာအခြေအနေကိုတိုးတိုးတိတ်ကျွေမေးမြန်းနေကြသည်ထင်မြင်ချက်ပေးနေကြသည်သို့သောမြည်သူများအသေးချာမပြောနိုင်ကြပေခေါင်းခါခါလေခါခါနှင့်မျက်နှာများလည်းညှိုးငယ်လျက်ရှိနေကြသည်သူတို့သည်အတတ်ကိုပင်ပြင်းပြင်းမရှူဝန်းကြ သူတို့၏အကြီးအယုံမှာဝေဒနာရှင်မိဖုရားကြီးနှင့်တမားတော်ကြီးတွင်သာတလှည့်စီအာယုံဝင်စားလျက်ရှိနေသည်နန်းတွင်တမားတော်ကြီးသည်ဦးကောင်းကိုငိုင်းဆိုင်ချထား၏သူ၏မျက်နှာပင်ပေါ်ဝဲစိတ်ပြည့်ခြင်းယူကြုံမရခြင်းဝမ်းနေခြင်းတို့ကိုမြင်နေရသည်စိတ်မချမ်းသာသောကြောင့်တမားတော်ကြီး၏ဇေယရေးကြောင်းများမှာပိုပြီးထင်ရှားနေသည်တမားတော်ကြီးသည် နောက်ဆုံးအချက်ဖြစ်သောနန်းတွင်အသက်ငယ်စေတစ်ခွက်ကိုမိဖုရားကြီးအားတိုက်ကြွေးထားပြီးဖြစ်၏သို့သောယခုထိဇေတကိုမပြသည်တမားတော်ကြီးသည်မိဖုရား၏ညနေတော်ကိုစူးစမ်းကြည့်လိုက်ပြန်သည်ထိုခဏမှာပင်မိဖုရားကြီး၏မိန့်ထားသောမျက်လုံးအစုံသည်တပြေးပြေးချင်းပွင့်လာသည်တမားတော်ကြီး၏မျက်နှာပင်ပေါ်ဝဲမျှော်လင့်ချက်ရောင်ကြည့်သည်ဖြတ်ပြေးသွား၏ မိဖုရားကြီး၏နှခမ်းလွှာများလှုပ်လာသည်တစုံတရာပြောခြင်းဟန်တူရဲ့အနီးကပ်ဆုံးရှိနေသောထိန်းတော်ကြီးသည်ဦးကောင်းကိုငုံကနားဆိုင်ထောင်လိုက်သည်မိဖုရားကြီး၏အတန်မှာတဲ့တဲ့မြသာဖြစ်၏ထိန်းတော်ကြီးကကောင်းကျင်လျက်မှန်လာပါဖုရားဟုတင်လျှောက်သည်ပြီးတော့လက်အုပ်ကြီးကနောက်ဆုတ်လျက်ဆက်ခန်းဆောင်ပြင်သို့ခတ်တုတ်တုတ်ထွက်သွားသည် ချက်ချင်းဆိုသလိုပင်ပြန်ဝင်လာ၏သူနှင့်အတူ၅နှစ်အရွယ်သမီးတော်ကလေးရာဇာဓာတုကလေးယာပါလာသည်အထိန်တော်ကြီးကသမီးတော်ကလေးရောက်လာပြီဖြစ်ကြောင်းမိဖုရားကြီးအားရှောက်ထားလိုက်၏သမီးတော်လေးကိုတွေ့ရသောအခါမိဖုရားကြီး၏မျက်လုံးအစုံမှအယောင်တောက်ပါလာ၏သူလက်ဖြင့်သမီးတော်လေး၏လက်ကိုကင်ကသူ့ရင်မှကတ်ထားလိုက်သည်မကြပါစေ သမီးတော်ကလေး၏လက်ကိုစုပ်ကင်ထားသောမိဖုရားကြီး၏လက်များပြေရော့ကြသွားသည်ဦးကောင်းသည်လည်းတဖက်သို့မတိမတာတိန်သွား၏ရာဇာဒေဝီရှင်မိဖုရားကြီးကံတော်ကုန်ရှာပြီသူမြတ်နိုးသောမင်းတရားကြီးသူအချစ်ဆုံးသမီးတော်လေးရာဇာဓာတုကလေးအားတားတော်ကြီးနောယထာမင်းစောနှင့်တားတော်ငယ်တင်ကဒတ္တတိရီသူဓမ္မရာဇာတို့ကိုခွဲခွာက တမလွန်တို့ခရီးဆက်သွားကြပြီမင်းတရားကြီးသည်အတဝိညာဉ်ခြုံငိမ့်သွားပြီဖြစ်သောရာဇဒေဝီရှင်မိဖုရား၏မျက်နှာတော်ကိုတွေ့တွေ့ကြီးစိုက်ကြည့်နေသည်သူချစ်မြတ်နိုးသောမိဖုရားအချစ်ဆုံးသမီးတော်လေးရာဇဓာတုကလေးအားဤမဲတော်ဒီမြချေရကျင်နာရတွေ့ကြရသောမိဖုရားကယခုသူ့ဘာတွင်မရှိတော့ပြီမင်းတရား၏တွင်ပြမှာတည်ငြိမ်ဟန်ရှိတော်လေ ရှင်တွင်၌ကတော့ကလိုင်းထန်နေသည်ခြေကွဲဝမ်းနေမှုကြောင့်သူရင်ထဲ၌ဒိုးတိန်စွာငိုကြွေးနေ၏သူအတွက်လဲငူရ၏နုနုငငယ်လေးနှင့်မိတဆိုးလေးဖြစ်ရရှာသောသမီးတော်ဓာတုကလေးအားအတွက်လဲငူနေရသည်သို့သောမင်းတရားကြီးနေဖြင့်ကိုရေးကိုရာကိစ္စများကိုကြာရှည်ရှည်ရန်မတင်နိုင်မီတကရွေကို964ခုနှစ်မှာပင် အယုဒ္ဓယာသို့ချီတက်ရပြန်သည်အောင်ပွဲခံရပြီးနောက်အယုဒ္ဓယာမင်းကြီးမင်းသားများမှုမှအချို့နှင့်
Lamu Pinya de Miago Handa Rido Kosangedi Yodia me e Tamato Pita Lausadi Tochenga Piena Mindia Gine Nalong Windu Pi Dodo Mindia Gidi Pita Lausa a Poye Seychalodi Tojao Pita Lausa e Taroji Piana Yigo Chiro Yenai Kotaga Muisa da Pi Nizigedi Tozenga Piana Yedi Gone Yemiada Shide Hanauri Shuinanui Nizin Dwin Yama Sit Tininga Buha Miagole Tin Yuquin Biki Mindiaji Chiro Yenui Chowni Damia Kaza Nitangazin Yama Bada Mon Bada Zagamiago Nale Pioja Nayomaga Yama Ne Mono E Saini Saita Jedu Gule Tishi Kedi Piro Hanauri Nanui Jia Miagule Jami Dreshi Kalidi Janere Mindiaji Daro Maha Ubayasaga Dilo Naro Shouti Kamiro Pia Kamiro Ye Pong Layong Anaroha Sabu Te de Jolong Jozo Tenshabi Pipare To Toda Piruga Tanji de Manjimia Jalareka Inga Konabani Bizondo Mupia Jomiao Michili Matindoba Dubai Inga Konabani Bizondo Mugu Diro Muma Timbami Pia Daroga Dilo Shoutin the Pin Muro Madomia Jehan Binyashi Lu Binyashi Pona Binyashi Rune Diamino Mudi Alonga Timia Jang Shoutaja the Pin Dagare Guyana Sashikune Tazamola Zense Yanima Sari Namurogo Di Saudi Satuyan Da Tongtang Lia Shibi Mutamu Kanje Wondi Murore Takana Se Shidi Salo Yan Dawin Juya Dui Amigo Yue Takami Miago Beta I Ubama Tanina Yi Min Dawin Yu Salo Do Dagago Tanina Yi Dagahu Ami Beti Idobian Miamianarin Tanina Yi Daga Juria Daga Motama Daga Pakan Dada Batain Daga Huye Daga Nabao Ashimianarin Pi Daga Enwa Daga Dangu Daga Linkin Dada Dala Daga Huye Daga Nabao Damianarin Sime Daga Mune Daga Nyanshui Daga Dayawari Daga Tainti Daga Huye Daga Nabao Anamianarin Kali Daga Ombang Daga Munyin Daga Mugang Daga Tawe Daga Huye Daga Nabao Susubang Daga Nase Shidi Daga Miago Piataji Sausui Shui Abi Tero Mudi Shinta Nata Daga Yue Miago Le Shui Bi Tedi Nanoji Nyan Zondo Niamabe Paji Se Ye Bi Shui Bain Charadi Achodo Saumiai Amogo Shui Biapi Mutadi Acho Saumiari Lubamana Kanshi Yotu Miago Shui da bagaripien tu lobi, jamia yeranamia si cheradi. Tomia jije canado nanogu, mula batama, dagari guya da sangakune, ami dai. Gamosa dari hu yubin, the moto moody. Huituliye a pine de go, papia bigger abe piparishin. Alongu jesu de marishin.